အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ main thing က channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့ main thing က channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတောင်တွင်းကြီးကပါဆရာတွေကျေးဇူးတင်ပါတယ်မလေးရှားပါပါတဲ့တစ်ဖက်စာတဲတော်ပြည်ဟောဇုံမျိုးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဇုံမျိုးနားမသိဘူးမှာကျွန်တော်တို့ရဲ့ main thing က channel ကို subscribe နေရာလေးဆိုရင် subscribe လေးနဲ့ကြီးအားပေးသွားကြပါလိုက်ရန် share လေးနဲ့လုပ်ပေးသွားကြပါခင်ဗျာလွင်လွင်အောင်မင်္ဂလာပါဒီချစ်ပန်းပေါင်းစိတ်ချမ်းသာခြင်းကိုကျွန်တော်တို့ပြည်သူများပါစေလို့လည်းကျွန်တော်တို့ရဲ့ main thing က channel ကနေဆုတောင်းမေတ္တာပို့သလိုက်ပါလောက်ကြိုက်လာပါတယ်မင်္ဂလာပါကဲเนาะခိုင်ခိုင်ဆရာနဲ့ဟောဇုံကိုဆက်လက်ကြည့်ရှုစုစုအားပေးသွားကြပါခင်ဗျာကိုတင်ဆက်ပေးညာကတော့ကျွန်တော်တို့ရဲ့မင်းတိုင်ခါ channel ကနေတင်ဆက်ပေးနေတာပဲဖြစ်ပါတယ်။အခုတခါဆက်လက်နားဆင်ရမှာကတော့ဂျာဇာပရိသတ်သမီးများအတွက်ဟောဇံကြီးပဲဖြစ်ပါတယ်ခင်ဗျာ။၃ရက်နေ့ဒီဂျာဇာပရိသတ်သမီးတွေရဲ့တပတ်တာကန်တာတာကန်တမာ၆ရက်ဆောင်ရက်အတွက်၆ရက်ဆောင်ရက်အတွက်ဟောဇံကိုဆရာကဟောကြားပေးမှာဖြစ်ပါတယ်ခင်ဗျာ။ဒီရက်တပတ်တာအတော်အတွင်းမှာဂျာဇာပရိသတ်သမီးတွေပါရင်ဆရာကိုဘယ်ကနေကြည့်နေရလဲဆရာကိုမှတ်ပေးပါဦး။နာမည်လေးတွေရောမှတ်ပေးပါဦး။ဂျာဇာပရိသတ်သမီးတွေကဒီရက်အပတ်တာအတော်တွင်းမှာမိတ်ဆွေတို့ရဲ့စိတ်ထဲမှာအယားယားစိတ်ထဲမှာဟိုဘယ်လိုပြောမလဲအယားယားဒေါသထွက်နေတာမျိုးစိတ်ကမတိမငြိဖြစ်နေတာမျိုးအလိုလိုဒေါဟိုဘာမှမသိအလိုလိုဒေါသတွေဖြစ်နေတာမျိုးလေးတွေဟောမိမိတို့အနေနဲ့ဘယ်လိုပြောမလဲစိတ်ထဲမှာလုပ်ငန်းနဲ့ပတ်သက်လို့မိသားစုနဲ့ပတ်သက်လို့မခံကျင်စိတ်တွေဒေါသတွေပောက်ကွဲပြစ်ရှင်တဲ့စိတ်တွေများစွာဖြစ်နေတတ်တဲ့အတွက်အယားယားကိုစိတ်လေးကိုအေးချမ်းဆုံးနဲ့အေးချမ်းမှုရရှိအောင်ထားတာပုံမှုကောင်းပါလေခင်ဗျာနော်ထို့အတူမိတ်ဆွေတို့အနေနဲ့ဒီရပတ်တာတော်အတွင်းမှာအရာရာကိုဒေါသကိုရှည်ရမ်းမတင်ပါနဲ့အရာရာကိုတီးခန့်စိတ်မွေးပါထို့အတူစိတ်ဆန္ဒကိုရုတ်တရက်ဆုံးပြတ်ပြီးအလင်းစလိုပောက်ကွဲပြစ်တာမျိုးလေးတွေညံ့ပါလေခင်ဗျာဒါအပြင်ဂျာဇာပရိသတ်သမီးအနေနဲ့ဒါအပြင်ဂျာဇာပရိသတ်သမီးတွေအနေနဲ့ဒီရပတ်တာတော်အတွင်းမှာအပေါင်းအသင်းကိစ္စလူမှုရေးကိစ္စအပေါင်းအသင်းကိစ္စလေးတွေမှာလိုတာထပ်ပို့ပြီးတော့ပြုမှုလုပ်ဆောင်ရအားနည်းပါတယ်ကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါမှာလေထိုးလေအောင်တာမျိုးလေးတွေဝမ်းပိုင်းနဲ့ပတ်သက်တာမျိုးလေးတွေဘိုင်းနာတာဘိုင်းအောင်တာမျိုးလေးတွေအနေနဲ့ကြုံရတတ်တော်အပတ်တာဖြစ်တဲ့အတွက်ဂယုစိုက်ဆင်ကျင်ပေးဖို့လိုအပ်ပါတယ်ထို့အတူဒီအပတ်တာအတော်အတွင်းမှာမိတ်ဆွေတို့အနေနဲ့အလုတ်ကင်နဲ့ပတ်သက်လာတဲ့အခါအလုတ်ကင်နဲ့ပတ်သက်လာတဲ့အရင်အထူးသဖြင့်အသစ်စတင်လောက်တာတွေအပြောင်းလဲလေးတွေလောက်တာတွေအကျိုးပေးပါတယ်ထို့အတူအလုတ်ကင်နဲ့ပတ်သက်ရင်ရင်းနှီးလောက်ဆောင်တာမျိုးလေးတွေစတင်ဖွဲ့စည်းလောက်ဆောင်တာမျိုးလေးတွေအကျိုးပေးပါတယ်ဟောထို့အတူစားတောက်ကောလုပ်ငန်းတွေခရီးသွားဆက်သွယ်ရေးလုပ်ငန်းတွေအကျိုးပေးပါတယ်ဒါအပြင်နောက်တစ်ခုအနေနဲ့ဟိုမိမိတို့ရဲ့လုပ်ငန်းကင်ငန်းနဲ့ပတ်သက်လာတဲ့အခါမှာမိမိတို့ရဲ့လုပ်ငန်းကင်ငန်းမှာဘာအရာတွေကလွဲလျှော်မှားယွင်းနေလဲဆိုတာကိုတခုချင်းစီကိုကိုတိုင်းစီစစ်ဦးစီးဦးဆောင်လောက်ခါမှာတော်ကကြမယ့်အပတ်တာဖြစ်ပါတယ်ထို့အတူဂျာဇာပရိသတ်သမီးတွေအနေနဲ့ဒီရက်အပတ်တာအတော်အတွင်းမှာဆိုလို့ရှိရင်အတူတူပြင်မိမိတို့အနေနဲ့ငွေကြေးနဲ့ပတ်သက်ရင်လူထင်ကြီးခံရတတ်ပါတယ်ငွေကြေးနဲ့ပတ်သက်ရင်လူထင်ကြီးခံရပြီးတော့လူချခေါင်းဟိုဘယ်လိုလဲကိုမှရှိတာကတထွာဆိုရင်ပေါင်းရင်းညီမမြင်တာအများအမြင်တာတထောင်လောက်မြင်တာမျိုးလေးတွေငွေကြေးနဲ့ပတ်သက်ရင်မြောက်ပြီးချီးပြီးချီးမြောက်ခံရတတ်တော့ကာလာပိုင်းရှားဖြစ်ပါလေခင်ဗျာဒါအပြင်နောက်တစ်ခုအနေနဲ့ဒီရက်တပတ်တာအတွင်းမှာအမေတို့မဟုတ်အမတို့မဟုတ်ဟောမိမိရဲ့အနေနဲ့ဟိုဘယ်လိုပြောမလဲငွေကြေးနဲ့ပတ်သက်လို့ချင်းထိုးသူတွေနဲ့တိုင်ပင်လှုပ်ဆောင်ပြောဆိုတာမျိုးကပုံမူအားသာကောင်းမွန်စေရာအသေးချာပဲဖြစ်တယ်ထူးထူးခြားခြားကြာကြာလေးတွေကဒီရက်အပတ်တာတော်တွေမှာဆွေမျိုးသားချင်းကိစ္စမျိုးလေးတွေဆွေမျိုးသားချင်းရဲ့အခုအညီကိုရရှိတတ်ပါတယ်ငကူကအရှိအေးမှာအဆက်အသွယ်ပြတ်နေသူတွေပြန်လဲအဆက်အသွယ်ရရှိတတ်ပါတယ်ထိုးအတူလူငယ်လေးရှိသူကြီးစားမရှိသူတွေမိမိချစ်တော်မြန်လို့တော်သူကိုကိုကိုယ်တိုင်ရှိကနေမျက်နှာချင်းဆိုင်ပြီးဖွင့်ပြောလိုက်ပါဒါဆိုရင်အောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိပြီးတော့အဆင်ပြေမှာအသေးချာပဲဖြစ်ပြီးတော့မိမိတို့ဖူးစာဘတ်ပေါ်တတ်တော့အပတ်တာပိုင်းခြားဖြစ်ပါလေထို့ပြင်ဆက်ပစ္စည်းဝင်တတ်ပါတယ်။ဒါဆိုင်ကဆက်ပစ္စည်းဖုံး၊ချွေငွေ၊ကြောက်မြက်၊ယရနာမိမိတို့မျောလင့်တော့လိုချင်တော့အရာလေးတွေလက်ဆောင်ရတာမျိုးဝယ်ရတာမျိုးလေးတွေကြုံရတတ်ပါတယ်။ငွေလုံငနေရင်ငနေဝင်လာတတ်ပါတယ်။ထို့အတူခရီးသွားကိစ္စမျိုးလေးတွေမတင်မှာပဲပေါ်လာပြီးတော့စိတ်ပြေပြောက်ပြီးတော့အခွင့်အလမ်းကောင်းတွေပေါ်ပေါက်ရတတ်ပါတယ်။ယာရုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်ယာရုတူလုပ်ငန်းတူအပေါင်းအသင်းမိတ်ဆွေလေးတွေကိုဂယုစိုက်ပါအတိုက်ခိုက်လေးတွေကြုံရတတ်ပါတယ်။ယာရုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်ယာရုပြန်ယာရုတူလေးတွေကြောင့်စိတ်ညစ်ရတတ်တော့အပတ်တာဖြစ်ပါတယ်။ဒါအပြင်အပေါင်းအသင်းနဲ့ပတ်သက်လို့ညံ့ပါတယ်။လူယုံမလွယ်ပါနဲ့လူယုံတတ်တတ်ပါတယ်။ထို့အတူ online social media ကနေအလှကုန်ပစ္စည်းတွေငွေကြေးတွေအလဲပြအလိန်ခံရတတ်ပါတယ်။ဘယ်ယူဆိုင်စင်ကြေးဘူးလိုအပ်ပါတယ် OA champion နဲ့ပတ်သက်ပြီးတော့ဖြစ်စေလုပ်ငန်းရာထူးနဲ့ပတ်သက်ပြီးတော့လုပ်ငန်းတူရာထူးတူနဲ့ပတ်သက်လို့ဖြစ်စေအလုပ်ရာထူးနေရာထိုင်ခင်းတူတူတွေရဲ့အတိုက်အခိုက်တွေကြုံရတတ်တဲ့အတွက်ဂယူဆိုင်စင်ကြေးဘူးလိုအပ်ပါတယ်ဒါအပြင်စနေသားသမီးတွေအကြောင်းရင်မောရတတ်ပါတယ်ထို့အတူအပေါင်းအသင်းမိတ်ဆွေလူမှုရေးကိစ္စတွေမှာတော့လိုတာထပ်ပို့ပြီးဦးစီးဦးဆောင်လုပ်ပေးတာမျိုးလေးတွေညံ့ပါတယ်ကိုပိုင်လုပ်ငန်းအထယ်လိတ်လုပ်ငန်းစက်ပစ္စည်းလုပ်ငန်းစားတောက်ကုန်လုပ်ငန်းဆက်သွယ်ရေးလုပ်ငန်းတန်းတွတ်တဲ့ကြောင်ရရနာဟုတ်လားအဆရှိတဲ့မိမိလိုရာလုပ်ငန်းတွေကိုဦးစီးဦးဆောင်ပြီးတော့ခေါင်းဆောင်လုပ်ရင်းအဆင်ပြေအောင်ရင်းတိုးတက်နိုင်ပါတယ်လူငယ်တွေအရှိန်အဟုန်ဝေးကွာနေသူတွေပြန်လဲစုံစည်းရတတ်ပါတယ်မိမိရှိသူသမီးစားရဲ့အကူအညီကိုရရှိတတ်တော့အပတ်တာပိုင်းခြားဖြစ်ပါတယ်အိမ်တော်ကြီးမှာတော့ဒါသမီးကိစ္စကြောင့်တို့မဟုတ်ရင်ဂျားလူကိစ္စမျိုးတွေတန်လျာမျက်စိတွေနဲ့အကြည့်ခံရပြီးတော့အဆွတ်အဆွဲအယိုးဆွဲခံရတတ်တဲ့အတွက်ဂျာဇာပရိသတ်သမီးတွေအိမ်တော်ကြီးမှာတော့ဒီတစ်ပတ်တာတော့ဒီမှာအနေင်ထိုင်တာမှန်ထပ်ပို့မှုစင်ကျင်ရမယ်အပတ်တာပိုင်းခြားဖြစ်ပါတယ်လူဝင်တာမကောင်းပါဘူးညအိညာနေခရီးသွား
ခရင်သွားတွေကိုအဲ့လက်ခံတာမကောင်းပါဘူးဖြစ်နိုင်ရင်လူဝင်တာမကောင်းဘူးညာညာနေမကောင်းဘူးထို့အတူရွှေဝင်တာမျိုးလေးတွေညံ့ပါတယ်ခင်ဗျာဒါကြောင့်ဒီတပတ်တာအတော်အတွင်းမှာဂယုဆိုင်စင်ကြင်ပေးဖို့လိုအပ်ပါတယ်ဆရာငယ်နာပေးတဲ့မေးချင်ခွန်ကို3939436 WhatsApp Telegram တို့မဟုတ်ဆရာငယ်ပေးတဲ့ Facebook Page Messenger မှာမေးလို့ရပါတယ်ဆရာငယ် Viber Error ဖြစ်နေတဲ့အတွက်မိတ်ဆွေတို့ဒီတပတ်အဒီလက်ရှိကာလတော့ Viber မရသေးပါဘူးခင်ဗျာရရင်ကြင်ညာပေးပါမယ်ဆိုတော့ဂျာစာပရိသတ်သမီးမိတ်ဆွေတွေဒီရက်အတော်အတွင်းမှာမိမိတို့အနေနဲ့အင်္ဂါသသမီးတွေနဲ့တွဲဖက်လောက်တာမျိုးတနေ့ကသသမီးတွေနဲ့ပေါင်းဆက်ဆက်တူတိုင်ပင်လောက်တာမျိုးတွေအကျိုးပေးပါတယ်အိမ်လွင်ရေးကိစ္စတွေဟိုနားလည်မှုလွဲနေတဲ့လူမှုရေးကိစ္စတွေမှာဖြည့်ချင်းမှာအမှန်တရားကိုရရှိပြီးတော့အောင်မြင်မဲ့ကာလပတ်တာဖြစ်ပါတယ်အလုံးရရှိဖို့ထက်အလုံးလက်ကိုင်းရရုကိုင်းတိုးတက်ဖို့အားနည်းပါတယ်လုပ်ငန်းရတိုးဖို့အခွင့်အလမ်းကောင်းတွေကြံ့ကြာတတ်ပါတယ်ထို့တူမိမိတို့အနေနဲ့မိမိတို့ကိုတပည့်လက်သားသသမီးကိစ္စမျိုးလေးတွေတပည့်လက်သားနဲ့ပတ်သက်တာမျိုးလေးတွေလက်အောက်ငယ်သားနဲ့ပတ်သက်တာမျိုးလေးတွေစိတ်မောလူမောဖြစ်ရတတ်ပါတယ်ထို့အပြင်မိမိတို့ကိုတာမန်ထပ်ပို့ပြီးတော့ဥကောင်းနဲ့ပတ်သက်လို့ကြိုက်ခဲတာမျိုးလေးတွေနည်းနည်းလေးဥကောင်းနဲ့တွစ်စစ်စစ်နဲ့နာကျင်ထုံကျင်ကြိုက်ခဲတာမျိုးလေးတွေဆွဲကတ်တက်တော့ဇေယျကျမ်းမာကြီးလေးတွေကြုံတွေ့ပြတတ်ပါတယ်။ဟောင်းဒီဒီရက်ပတ်တာတော်တွေမှာကျစာပြီးသားသမီးတွေစင်ကျင်တဲ့အရက်ကတော့တောင်ဘက်ဆွဆွရက်တွေကိုခကြီးထွက်လို့အားနေစေပါတယ်။အနက်ရောင်အနီရောင်အဝါရောင်ညံ့ပါတယ်။တို့တူစနေသားသမီးတို့မဟုတ်ဗုဒ္ဓဖူးသားသမီးတွေနဲ့တွဲဖက်လောက်တာမျိုးတွေမိတ်ဆွေတို့ရဲ့ကံကိုအနေနဲ့ထင်ပေါ်ကြံ့ကြာစေတဲ့အတွက်တတိထားစင်ကျင်ပေးဖို့လိုအပ်ပါတယ်။စတင်လုပ်တဲ့အလုပ်တွေစက်ပစ္စည်းလုပ်ငန်းတွေအကျိုးပေးပါတယ်။သို့တော့နိုင်ငံခြားခကြီးသွားနဲ့ပတ်သက်လို့ပြပါခရီးသွားပတ်စပို့ဗီဇာလုပ်ငန်းနဲ့ပတ်သက်လာရင်စိတ်မောလူမောဖြစ်ရတတ်ပါတယ်။နည်းနည်းလေးကြံ့ကြပြီးမှအောင်မြင်တိုးတက်တတ်ပါတယ်။ဒါကြောင့်ဒီအပတ်တာတော်အတွင်းမှာမိတ်ဆွေတို့အနေနဲ့ထီကန်ဆန်းမယ်ဆိုရင်တော့ကိုတယောက်တည်းတူတဲ့အမိနဲ့ဆန်းတာမျိုးထက်မိသားစုဝင်မိမိထက်အသက်အရွယ်ကြီးသောမိသားစုဆွေမျိုးတအုပ်တယောက်နဲ့ပေါင်းဆက်ဆက်တူကန်ဆန်းလာမှာထီပေါက်နိုင်သောကာလအပတ်တာဖြစ်ပါတယ်။ထို့အပြင်ခွေးတို့တရိတ်ဆန်းတို့ကျွဲတို့နွားတို့အစားရှိတာကိုဆွဲယူမှတ်သောအိမ်မှန်မျိုးတွေမှရမကောင်းပါဘူးအတိုက်ခိုက်ရေးတွေဝင်လာတတ်ပါတယ်ဆိုတဲ့အကြောင်းစီကပြောကြားလိုပါတယ်။ထို့အပြင်ဆက်ပစ္စည်းဖုံးအစ်စ်လဲရတတ်ပါတယ်။ကောင်းပါပြီ။ဒီပတ်တာတော့ဒီမှာစင်ကျင်ရမယ်ဟုတ်လား။စင်ကျင်ရမယ်အရာတွေတော့ဆရာပြောပြီးသွားပြီ။တောင်ဆူဆူရက်တို့ကိုခရီးထွက်တာမကောင်းပါဘူး။အနီရောင်အဝါရောင်အနက်ရောင်ညံ့ပါတယ်။ထို့အပြင်ရှစ်ကနန်းကိုအရာရာခရီးဆိုင်စင်ကျင်ပေးဖို့လိုအပ်ပါတယ်။ရှင်းနာကြီးမှာစတင်တာ၊ရှင်းရနေမှာစတင်တာ၊ဆက်ရှင်းရနေမှာစတင်တာလေးဒီလိုမျိုးရှစ်ကနန်းကိုဆောင်ကျင်ပေးဖို့လိုအပ်ပါတယ်။ဒီရက်ပတ်တာတော့ဒီမှာဟုတ်လိုရာမှုပြုမှုဆောင်ရွက်တဲ့အခါမျိုးကြရင်ရှင်သီဝရိမထေရမြတ်ကြီးကိုရည်စူးပြီးတော့တောက်တော်ကြီးတစ်ခွက်လှူပြီးလိုရာမှုပြုမှုဆောင်ရွက်ပေးဖို့လိုအပ်ပါတယ်။တို့တူပဲအကျိုးပေးတဲ့အယောင်အနေနဲ့အစိမ်းရောင်ကြက်သွေးရောင်အသားရောင်ဟာကံကောင်းစီတာအတေချာပဲဖြစ်တယ်။ဒါအပြင်အဆက်ဆက်ရရလိုရာမှုဟုတ်လားဟိုလိုရာလုပ်ငန်းကိစ္စခရီးသွားကိစ္စအဆက်ဆက်ရရငွေကြေးကိစ္စလက်ပွင့်ဇေယံအတွက်အဋ္ဌံပြုလို့တဲ့မိတ်ဆွေတွေအနေနဲ့အဋ္ဌံပြုလို့တပါဆိုရင်တန်ဖို့တွေကို20နဲ့တစ်ခေါက်တည်းတည်းရွတ်ဆိုပူဇော်ပြီးတော့တဏိတာကိစ္စကိုလှုပ်ဆောင်ရင်အောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိစေပါတယ်။အဆက်ဆက်ရရကံပွင့်လက်ပွင့်စီပြီးအယောင်ဝယ်ကောင်းစီရန်အတွက်ဆရာချိမှတင်ခဲ့တဲ့ရေဒရာလေးလုပ်ပေးပါအထူးဆွမ်းပါတယ်။သတိကံလို့ပုံဆက်ဂတ္တုဆက်ကူလေးပေါ်မှာလာပန်အလေးခတန်တန်လို့ရေးပြီးတဲ့အခါပတ်စံတက်ရွက်ကိုမှောက်ပြီးတော့အပေါ်မှာစင်ပြီးတက်တိုင်းထွင်းမှာဒါဆိုရင်လက်လာပါပွင့်ပြီးတော့ငွေကြီးကံကောင်းလာစေမယ်ဆိုတဲ့အကြောင်းဆရာကပြောရင်ဂျာစာပရိသတ်သမီးတွေအားလုံးအဆက်ဆက်ရရအစဉ်ပြေအောင်မြင်တိုးတက်ကြပါစေခင်ဗျာ။အခုတခါဆက်လက်နားဆင်ရမှာကတော့တောက်ကြသားသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာ။ဒီရက်တစ်ခါတော့အတော်တွင်မှာတောက်ကြသားသမီးမိတ်ဆွေများအနေနဲ့ဩဂတ်စ်လ၈လပိုင်း၁၆ရက်နေ့ကနေ23ရက်နေ့အတွင်းမှာဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဟုတ်မိတ်ဆွေတို့ရဲ့စိတ်ထဲမှာအိမ်ထွေးရေးနဲ့ပတ်သက်လို့ဖြစ်စီလူမှုရေးနဲ့ပတ်သက်လို့ဖြစ်စီကိုကိုအဆွတ်ဆွဲခံရတာမျိုးလေးတွေမဟုတ်မဟုတ်တရင်ပြောခံရလို့စိတ်ထဲမှာအလိုလိုပောက်ပွဲပြင်ရှင်တာမျိုးလေးတွေကြုံရတတ်ပါတယ်ခင်ဗျာဒါကြောင့်အရာရာကိုဒေါသနဲ့မဆုံးဖြတ်ဖဲခေါင်းအေးအေးလေးထားပြီးဆုံးဖြတ်ပါနော်အိမ်ထွေးရေးကိစ္စအများနဲ့ပတ်သက်လို့အဖွဲ့အစည်းအသင်းအဖွဲ့နဲ့ပတ်သက်လို့ဒေါသနဲ့ဆုံးဖြတ်တာမျိုးလေးတွေမလုံဆောင်တင်ပါဘူးနော်တော်တာကိုနဲ့ပတ်သက်ပြီးဆုံးဖြတ်တဲ့အခါမှာဟိုရလက်ကမကောင်းကြဘူးပေါ့နော်ဆိုတော့ထို့အပြင်ဒီရပတ်တာတော်အတွင်းမှာတောက်ကြသားသမီးတွေအိမ်တော်ကြီးကစာပြောခြင်းပါတယ်အိမ်တော်ကြီးမှာလင်းရောက်ချရဲ့တို့မဟုတ်အိမ်တော်ပတ်ရဲ့စိတ်တော်ကပေးမှုကိုကြုံရတတ်ပါတယ်ဒါကြောင့်အိမ်တော်ကြီးနဲ့ပတ်သက်လာတဲ့အခါမှာဟောလုပ်ငန်းကအဆင်ပြေတော့မယ်ဆိုရင်အိမ်တော်ကြီးကဟိုအိမ်တော်ဘက်ကစိတ်ညစ်စရာပေးတာမျိုးစိတ်တော်ကပေးတာမျိုးဟောအိမ်တော်ကြီးကအဆင်ပြေတော့မယ်ဆိုရင်လုပ်ငန်းအလုပ်ကတော့ကပေးတာမျိုးတွေအခုမဟုတ်တခုနဲ့ကြုံတွေ့နေရတတ်တော်ကလာဖြစ်ပါတယ်ဒါကြောင့်အိမ်တော်ကြီးနဲ့ပတ်သက်ရင်ဒီရပတ်တာတော်အတွင်းမှာအိမ်တွင်းကြီးမှာအိမ်တော်ကြီးမှာညံ့ပါတယ်ဒါကြောင့်အိမ်တော်ကြီးအိမ်တွင်းကြီးနဲ့ပတ်သက်လာလို့ရှိရင်ဟောဟိုမိမိတို့အနေနဲ့လက်ရှိမှာတော့မျက်နှာချင်းမဆိုင်အောင်နေတာအကောင်းဆုံးဖြစ်ပါတယ်ခင်ဗျာเนาะဒီလိုပဲဟောချင်ပါတယ်เนาะတို့အတူလုပ်ငန်းကိုင်ကအလုံးနဲ့ပတ်သက်လာတဲ့အခါမှာလုပ်ငန်းကိုင်ကနဲ့ပတ်သက်လာတဲ့အခါမှာအပြောအဆိုလုပ်ငန်းကအထက်လူကြီးအကြီးအကဲတွေရဲ့ဟိုဖိအားပေးမှုတွေအပြစ်ပြောဆိုညှို့ညင်တာလေးတွေခဏခဏခံရတတ်တော့အပတ်တာဖြစ်တယ်သို့တော့ဒါကလည်းခဏပေါ့တို့ရတွင်ငွေကြေးနဲ့ပတ်သက်ရင်တော့လုံးဝစိုးရိမ်စရာဘာမှမရှိဘဲနဲ့မိမပြင်ခက်ခဲစီကမှုအကူအညီပေးမဲ့သူအလိုလိုဝင်လာတာမျိုးလေးတွေကြုံရတတ်ပါတယ်ထို့အတူနိုင်ငံခြားခရီးသွားနဲ့ပတ်သက်ရင်ရှေ့တိုးလှုပ်ဆောင်မှုကောင်းတယ်ယာလူလုပ်ငန်းကိုင်ကပြောင်းရွှေ့လုပ်ကိုင်လို့သူတွေယာလူတက်လို့သူတွေယာလူတိုးလို့သူတွေယာလူတိုးနိုင်တက်နိုင်ပါတယ်သို့တော့ဟိုဘက်ယာလူမှာဟိုဘက်လုပ်ငန်းမှုပြောင်းရွှေ့လုပ်ကိုင်လို့သူကတော့သိကြပြီလားဆိုတာကိုစုံစမ်းစစ်ပြပြီးတော့မှပြောင်းရွှေ့လုပ်ကိုင်မှာကိုပိုင်လုပ်တွေကိုတိုင်လုပ်မဲ့အလုပ်တွေကိုတော့မစတင်တင်တော့ပတ်တာဖြစ်ပါတယ်အချိန်ကာလတစ်ခုအပြင်အခါကိုစောင့်ပြီးဖို့လိုအပ်ပါတယ်ကိုတိုင်ဦးစီးဦးဆောင်ပြီးစတင်လုပ်မဲ့အလုပ်တွေမှာအကျိုးမပေးဘဲနဲ့လက်ရှိမှာလက်ရှိရောက်နေတဲ့အလုပ်ကိုပဲပြုပြင်ထိန်းသိမ်းပ
ပြည်လေအောင်နေထိုင်တာကအကောင်းဆုံးကာလအားယူဖို့တိဆောက်ဖို့အခွင့်အလမ်းကောင်းနေပိုင်ဆိုင်ရတတ်ပါတယ်ဒီကာလမျိုးကမိတ်ဆွေတို့အဖို့ကိုပိုင်လုပ်ငန်းတွေလှုပ်ဆောင်တဲ့အခါကိုကိုယ်တိုင်ဦးစီးဦးဆောင်လုပ်တာမျိုးတွေရင်းနှီးလှုပ်ဆောင်တာမျိုးတွေအတော်ကိုညံ့ပါတယ်ထို့အပြင်လုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့ရှိရင်မိမိကိုလာပြီးတော့တပုတ်လေးနဲ့အတိုက်ခိုက်တယ်ပြောတဲ့သူတွေမေတ္တာသာများများပို့ပေးပါအလိုလိုဝေးကွာပြီးတော့လွင့်ထွက်သွားမှာအသေးချာပဲဖြစ်တဲ့သူတို့ရဲ့အကြောင်းကိစ္စမျိုးတွေအကြောင်းပေါ့ထို့အပြင်အမှုကိစ္စအမွေကိစ္စဖြစ်နေတာမျိုးတွေဖြစ်နေသူတွေကိုကူညီတာမျိုးလေးတွေမပြုတ်လို့မဆောင်ရွက်တင်ပါဘူး။ကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါမှာဥကောင်းနဲ့ပတ်သက်ပြီးတော့ကြိုက်ခဲနာကျင်ရတာမျိုးလေးတွေဥကောင်းနဲ့ထုထုကြိုက်တာမျိုးလေးတွေထို့တူဟိုဘယ်လိုပြောမလဲစီးလို့အစာအိမ်ကိုအဆရှိတဲ့အရာမျိုးလေးတွေကိုတော့ဘယူဆိုင်ပေးဖို့လိုအပ်ပါတယ်။လုပ်ငန်းသူရာထူးသူတွေအပြိုင်ဆိုင်တိုက်ခိုက်လေးတွေပေါ်ရတတ်ပါတယ်။သို့တော့လုပ်ငန်းကိုင်ငန်းရာထူးတိုးတက်ဖို့ပြောင်းလဲဖို့ပြောဆိုလောက်ကိုင်းတာအကောင်းဆုံးနဲ့တိုးတက်နိုင်ပါတယ်။အထက်အလိတ် TT ဖက်နဲ့ online social media နဲ့ပတ်သက်တာမျိုးလေးတွေကစပစ်စီဆိုင်ကအာဆန်စီစီဆာစားတော့ကုန်နေပတ်သက်တာတွေချေတို့လောက်ဆောင်မှာအယောင်ဝယ်အလားပါရေထွက်ကုန်တွေချွေငွေကြောက်မြက်ယရနာလုပ်ငန်းတွေအကျိုးပေးအားသာကောင်းမှုပြီးတိုးတက်နိုင်ပါတယ်ထို့အပြင်အလားပါရေရာတွေအလားကုန်ပစ္စည်းတွေအပေါင်းအသင်းမိတ်ဆွေအဟောင်းတွေအဝေးကအပေါင်းအသင်းမိတ်ဆွေတွေနဲ့အကြံတောင်းတာတွေအကျိုးပေးပါတယ်ထို့အတူသားသမီးတွေရဲ့အထောက်အကူပေးခြင်းတွေသားသမီးတွေရဲ့အကူအညီတွေများစွာရရှိတတ်တော်ပတ်တာပိုင်းခြားဖြစ်ပါတယ်လူငယ်တွေအရှိရေးမှာတော့ဆူဆူဝါးဝါးပါမှမရှိလာပါဘူးตามันได้มั้ยบ่เนาะเดี๋ยวเนี่ยเดี๋ยวดูเนี่ยดูตอกจาซวยไอ้สายกันยึดอ่ะยึดได้สกามาได้เนาะหรอล่ะอุตันเนี่ยมาได้สายได้ใช่แล้วตอกจาดิยะจีซาป่ายชินเนี่ยก็ตลอดเลยติดขันมาติดจาได้สรุปแล้วจังตอกจาตามิเนี่ยชื่อเยมาတော့ซวยเยเนี่ยบ่มาไม่ใช่ล่ะบ่โดยต่อลุงไงดิชื่อเยมาတော့ตะคาตะเฉิงเนี่ยเปียวยုံเนี่ยတော့ไม่อยากไหนมาอูหมูได้อัจฉิชื่อเรา2เฉิงเราเปียวล่ะမျိုးเลิกไล่ป่ะเนาะสรุป2เฉิงเราเปียวล่ะမျိုးเลิกไล่ป่ะสรุปโหถ้าจังตะเฉิงเนี่ยเปียวสู่ดามิดามิมิฉิดต้องเนี่ยรู้ตัวตูกูเปียวสู่เลิกไล่ไล่กูโลอัดป่ะเนาะโทษเพียงအဲ့ဟိုတင်ပေါ်ကြောချမှုလုပ်ငန်းတွေနဲ့ပတ်သက်ရင်ရှေ့တို့လောက်ဆောင်ပါလုပ်ငန်းရာတို့လောက်ဆောင်တဲ့အခါမှာတာသမီတွေနဲ့အမိခံလောက်တာမျိုးလေးတွေအကျိုးပေးပါတယ်ထို့အတူဆက်ပစ္စည်းကစိန်ချွေငွေတနာယန္နာစိန်ကြောက်ရာတို့တို့ပြောင်းရတယ်ဆရာဝမ်းသာပါတယ်ခင်ဗျာနော်ကျေးဇူးတင်ပါတယ်ဆိုတော့ဒီမှာလေးဆရာဆွမ်းနာပြောပါတယ်ရာတို့တိုးနိုင်တဲ့ရာတို့တက်နိုင်ပါတယ်နော်တို့ပြင်အထယ်အလိတ် TT ဖနဲ့ online shop ပြပခရီးသွားတွေ Facebook Visa လုပ်ငန်းတွေနိုင်ငံခြားခရီးဖွက်တာမျိုးလေးတွေအကျိုးပေးအားသာကောင်းမှုဈေးပြတဲ့အခါ OA ချမ်းပြီးပိုင်ဆိုင်လောက်တဲ့အထိအခွင့်အလမ်းကောင်းတွေရရှိတယ်ထီကန်ဆန်းလို့ကောင်းပါတယ်ဟောငွေတလုံးနဲ့တရင်နဲ့ဝင်လာတတ်ပါတယ်အလုတ်တစ်ခုကိုမတိကြမဲမထွက်ပါနဲ့လမ်းပြောက်တက်တော့အပတ်တာပိုင်းချဖြစ်ပါတယ်ထို့ပြင်လုပ်ငန်းအသစ်လှုပ်ဆောင်တာမျိုးလေးတွေထပ်လက်ရှိမှာလုပ်ငန်းအဟောင်းကိုပဲပြန်လည်ပြုပြင်စစ်ဆတ်တာကောင်းပါတယ်သူများတွေရဲ့အမှုကိစ္စအိမ်ဆောင်ရေးကိစ္စအရှိရေးကိစ္စတွေမှာဂျားတုံးဂျားမဝင်တာအကောင်းဆုံးဖြစ်ပါတယ်ခင်ဗျာတောက်ကြရောက်သွားပါပြီခင်ဗျာညံလို့လားထို့သူမိမိတို့အနေနဲ့လုပ်ငန်းရာတို့အပြိုင်ဆိုင်လေးတွေကိုပြန်လဲတုံ့ပြန်တာမျိုးလေးတွေဆိုရင်ပြဿနာအခြေအတင်လေးတွေ fighting player ထပ်တဲ့အတွက်ပဲ user ဆင်ကျင်ပေးဖို့လိုအပ်ပါတယ်ခင်ဗျာဒါအပြင်နောက်တစ်ခုအနေနဲ့ဒီရပတ်တာအတော်တွင်းမှာတောက်ချတာသမီးမိတ်ဆွေတွေဟာအိမ်တွင်းရေးကိစ္စမျိုးလေးတွေလူမှုရေးကိစ္စမျိုးလေးတွေမှာဖြည့်ချင်းဝင်ပါတာမျိုးလေးတွေအားအတော်နေပါတယ်ခင်ဗျာเนาะဒါကြောင့်တောက်ချတာသမီးတွေအနေနဲ့အိမ်တွင်းရေးကိစ္စလူမှုရေးကိစ္စလေးတွေမှာပုံမှုက user ဆင်ကျင်ပေးဖို့လိုအပ်ပါတယ်ပြီးတွင်ပြပခရီးသွားနဲ့ပတ်သက်လို့အကျိုးပေးပါတယ်မထင်မှတ်ပဲမိမိအိမ်ကိုဖရာဆင်လူတော့ဖရာပုံတော့ရုပ်ပုံတော့ကြွားရောက်လာတက်ပြီးတော့ကန်ဆန်းလို့ကောင်းပါတယ်ဒါသမီးနဲ့ပတ်သက်လို့တပည့်လက်သားနဲ့ပတ်သက်လို့အကူအညီအထောက်အကူတွေရရှိတက်ပါတယ်ခင်ဗျာဟုတ်ကျေးဇူးတင်ပါတယ်ဆရာငယ်က Telegram မေးထားတယ်ဟုတ်ကဲ့ပါဆရာငယ်ကပြည်တယ်မေးချင်တဲ့မိတ်ဆွေများ0932032416 WhatsApp Telegram ဆရာငယ်ပြည်တယ် Facebook Page Messenger မှာဆက်သွယ်မေးမြန်းနိုင်ပြီးတော့ဆရာငယ် Viber ကတော့ error လေးတက်နေလို့နားလည်ပေးဖို့လို့ဆရာကမေတ္တာပြုပါတယ်ဆိုတော့ဖရာတရားဘာသာရေးကိုပုံမလှုပ်ဆောင်ပေးပါဒီအပတ်တာတော့ဒီမှာတောက်ကြသားသမီးတွေအနေနဲ့မိတ်ဆွေတို့အနေနဲ့ဒီအပတ်တာအတော်အတွင်းမှာဆိုရင်တောက်ကြတဲ့မိတ်ဆွေများအနေနဲ့ဟိုအရာရာတနင်္ဂနွေသားသမီးတွေအင်္ဂါသားသမီးတွေနဲ့တွဲဖက်လုပ်တာမျိုးတိုင်ပင်တာမျိုးလေးတွေကညံ့ပါတယ်ထို့အပြင်အပြောအဆိုနဲ့ပတ်သက်လို့ဂယုဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်စကားပြောမတတ်တာမျိုးလေးတွေလူရကိုဟိုဟိုစိတ်လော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 ဆုံးဖြတ်တာမျိုးလေးတွေအတော်ကိုအားနည်းစီတော့အပတ်တာပိုင်းချဖြစ်ပါတယ်ခင်ဗျာထို့အပြင်မိတ်ဆွေတို့တောက်ကြသားသမီးတွေလုပ်ငန်းရာထူးနဲ့ပတ်သက်လို့ရှိရင်လုပ်ငန်းရာထူးနဲ့ပတ်သက်လို့ရှိရင်ရာထူးလုပ်ငန်းကြီးသူတွေရဲ့ဖျားပေးမှုလေးတွေမပြောမရှင်းဖြစ်ရတာမျိုးတွေကြုံရပါမယ်။နည်းနည်းလေးသိခံပေးဖို့လိုအပ်ပါတယ်။အကျိုးမပေးစေတဲ့အယောင်အနေနဲ့အစိမ့်ရောင်လို့အားနည်းစေပါတယ်။ထို့အတူအညိုရောင်ကိုဘီယူဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်။လုပ်ငန်းကိုင်ကအလုပ်ကိုင်နဲ့ပတ်သက်လို့ရှိရင်အတစ်ဆတင်တာထက်စရာပြောပါတယ်နော်။အဟောင်းကိုပဲလှုပ်ဆောင်ပြီးတာလို့ကိုလှုပ်ဆောင်ပါ။တခုကိုမတိကြပဲတခုကိုထွက်ပြစ်တာမျိုးတွေဟာလမ်းပြောက်စေနိုင်ပါတယ်။ထို့အတူအမှုကိစ္စအမွေကိစ္စဘာသာစကားမိသားစုကိစ္စအတိအမှာဝင်ရောက်ကူညီဆွတ်ဖက်တာမျိုးလေးတွေအားနည်းစေတဲ့အတွက်ဒီကာလဟာမဖြစ်ချင်းတင်တော့ကာလဖြစ်ပါတယ်။ထို့တူအရာရာကိုဆုံးဖြတ်ချက်တွေကိုလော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 မဆုံးဖြတ်ဖို့တောက်ကြတာသမီးတွေလိုအပ်ပါတယ်ပြပခရီးသွားနိုင်ငံခြားခရီးသွားတွေမထင်မှတ်ပဲအဆင်ပြေအောင်မြင်ပြီးတော့တိုးတက်နိုင်ပါတယ်ဟောတပည့်လက်သားသားသမီးတွေရဲ့အကူအညီကိုရရှိတတ်ပါတယ်လိုက်ကြည့်သူများဆရာငယ်လို့ရုပ်ရှားကြပါစေနဲ့မက်ကင်စပယ်ဦးကျေးဇူးတင်ပါတယ်နော်ဆိုတော့ဆရာရဲ့ကိုပိုင်ကျင့်နေစကားလုံးကောင်းပြီဆိုတော့အလှကုန်ပစ္စည်းတွေအလှပရေးရာတွေအနုပညာပကြီးပဖို့ဗေဒင်ဗေဒစံကြံတရုပ်ဆောင်အစုအခတုခုမှအနုပညာတပင်ပညာအစရှိတာတွေကိုဝါသနာပါတာမျိုးစာရေးခြင်းအတက်ဟောဒီလိုမျိုးကိုယ်ပိုင်ခံစားရတော့ပေါ်ပြရတော့ရတာမျိုးတွေကိုလှုပ်ဆောင်ဝါသနာပါတဲ့မိတ်ဆွေတွေချစ်တို့လှုပ်ဆောင်တာပုံမအောင်မြင်ပြီးတော့အဘွားတို့အထောက်အကူတွေရရှိစေနိုင်တဲ့အပတ်တာဖြစ်ပါတယ်။ထို့အပြင်ဒီအပတ်တာတော့ဒီမှာအကျိုးပေးအားသာစေကြတော့ဗုဒ္ဓဘုရားသမီးတို့မဟုတ်တနင်္လာသားသမီးတွေနဲ့တွက်ဖက်လှုပ်ရင်အားသာကောင်းမှုရှိပါတယ်။ထို့အတူဟ
ဟိုမိမိတို့အနေနဲ့မိမိတို့ရဲ့အိမ်မက်ထဲမှာဖရာစီဒီကိုဆွဲရအမှတ်တော့အိမ်မက်မျိုးတွေဖရာစီဒီကိုဆွဲရတွေ့ရှိရတော့မြင်တွေ့ရတော့အိမ်မက်မျိုးတွေခဏခဏမျက်စိအာရုံထဲမှာမြင်နေရတာမျိုးတွေဆိုလို့ရှိရင်ဟောမိမိတို့အနေနဲ့ထီကန်ဆန်းတာမျိုးလောက်ဆောင်ပြီးဖို့လိုအပ်ပါတယ်အကျိုးပြီးတော့ကဏ္ဍအခေအနေနဲ့မိမိအနေနဲ့6ကိုစပြီးပါတော့ကဏ္ဍဖြစ်စီသူမဟုတ်6ကိုစုံပြီးပါတော့ကဏ္ဍလက္ခဏာမှာ6ကအကျိုးပေးပါတယ်ဒါကြောင့်ပုံမှန်ဟို6များများပါတော့ကဏ္ဍနေ6ကိုပြောမလို့နော်6များများပါတော့ကဏ္ဍနေထို့အတူ9နံပါတ်9များများပါတော့6အစ9စုံ9အစ6စုံကဏ္ဍနေဟာပုံမှန်အာတာကောင်းမှုစီတာအတိအကျပဲဖြစ်ပါတယ်ခင်ဗျာမိတ်ဆွေတို့ဒီရဘတ်တာတော်အတွင်းမှာအချိုးပြီးတော့အယောင်ဟာအနီရောင်အဝါရောင်ဖြစ်ပါတယ်ချွေငွေကြောက်မြတ်ယန္နာကစက်ပစ္စည်းဆိုင်ကဲဝင်လာတတ်ပါတယ်ထို့အတူလင်ယောက်ျားနဲ့ပတ်သက်လို့သုံးဝင်းတို့သဘောထားမှုကမျိုးလေးတွေကြောင့်ပြဿနာအရှိတင်ဖြစ်ရတတ်သောအပတ်တာဖြစ်ပါတယ်တာသမီရရှိလို့သောမိတ်ဆွေတွေတာသမီရပါမယ်ထို့အတူကိုဝင်ဆောင်အမျိုးသမီးတွေကိုတွေ့တဲ့အခါငွေကြေးတို့မဟုတ်ဟုတ်ငွေကြေးတို့မဟုတ်ရင်ဒါလာရှိတဲ့လောက်ကလေးမျိုးကလေးကိုဝင်ဆောင်အမျိုးသမီးတို့ကလေးငယ်တို့ကိုကူညီထောက်ကူတာလေးကမိတ်ဆွေရဲ့ကံကိုကောင်းစေပါတယ်အရာရာကံကောင်းစေရန်လို့ငါမိတ်ဆွေတို့အနေနဲ့မိမိအနေနဲ့မိမိရှိမှရှိတော့နော်မိမိရှိမှရှိတော့ဟိုဘယ်လိုပြောမလဲမိမိရှိမှရှိတော့အဝေးအစားတစ်ခုကိုမိမိထံနှိမ့်ကြတော့အတန်ငယ်တော့ဒီသုံးချက်နဲ့ပြည့်စုံရမယ်မိမိထံနှိမ့်ကြရမယ်နှိမ့်ကြတယ်ဆိုတာနည်းနည်းလေးမှန်ပါရမယ်ထို့အတူကိုယ်တက်လည်းအတန်ငယ်ရမယ်ထို့အတူဟိုဘယ်လိုပြောမလဲဒီလိုပေါ့ဒီလိုပုံကူမျိုးတွေကိုမိမိအနေနဲ့တောက်ကြနေတော့မဟုတ်စနေနေ့တရရမှာမိမိရဒါလေးကိုစွန့်ကျဲပေးကန်လူကန်လိုက်ရင်ကန်ကောင်းတုတ်တက်ပြီးတော့အောင်မြင်မှုတွေရရှိစေဖို့လက်ပိတ်နေတဲ့လက်တွေညံ့နေတဲ့ကန်တွေပျောက်သွားပါလိမ့်မယ်အကလေးဘာလို့လို့အစင်မပြေလက်လာပါပိတ်နေတဲ့တောက်ကြတွေတေးကြတဲ့မိတ်ဆွေတို့နေတဲ့မိတ်ဆွေတို့ရဲ့အိမ်ကဘုရားကျောင်းဆောင်ပေါ်မှာအဆောင်တွေရေတရားတွေဓာတ်တွေစည်းကွက်ရုပ်တွေဟိုရုပ်တွေဒီရုပ်တွေဟောအင်းတွေအဆရှိတဲ့အရာအဆောင်ပစ္စည်းတွေရှိနေပါလိမ့်မယ်ဒါတွေကိုဖယ်ရှားရှင်းလင်းပေးဖို့လိုအပ်ပါတယ်ဒါဆိုရင်ကန်ကောင်းစေပါမယ်လူရမှုအရေးကြီးတဲ့လုပ်ငန်းတွေကိုပြုမှုဆောင်ရွက်တဲ့အခါအစင်ပြေအောင်မြင်တိုးတက်စေရန်လို့ငါမိမိအိမ်ကမြတ်စွာဘုရားမှာအကြံစီတွေအောင်မြင်စေဖို့အထမြောက်စေဖို့အတွက်ကြံညွန့်ကိုအကြံညွန့်တော့မဟုတ်ရင်နော်ဟိုတဟင်းလာအနံဖြစ်တယ်ပေါ့ကကကကကအနံလေးတွေဖြစ်တယ်နော်ခရီးပန်းတို့ကြံတို့အဆရှိတဲ့အရာလေးတခုခုကိုမိမိရဲ့အိမ်ဘုရားမှာနော်ဟိုတိလှူတန်းပြီးတော့လိုရာကိုဆူတောင်းပြီးတော့လှုပ်ဆောင်လိုက်ပါဒါဆိုရင်အကြံဉာဏ်အောင်အဆဆရာရာဆင်ပြီးပါလိမ့်မယ်မိမိအိမ်ထဲမှာ ठी အဆုပ်အဟောင်းတွေအသုံးမလုပ်တော့ ठी အဆုပ်တွေပျက်စီးယိုယွင်းကုန်ဆုံးနေတော့ပြက်ကလေးအဟောင်းနားကြီးအဟောင်းတွေရှိရင်ဆွေလွှားပေးလိုက်ပါလုပ်ငန်းကိန်းကန်ကိုထင်တော့ကြံကြစီတာအတိအကျပဲဖြစ်တယ်ဒီရက်တစ်ပတ်တာလုံးအစဉ်ပြေကောင်းမွန်အားသာပြီးငွေကြေးကန်ကောင်းစီရန်အတွက်တောက်ကြတာသမီးတွေနေနဲ့ငွေကြေးကန်ကောင်းစီပြီးလက်လာပါပွင့်လန်းစီရန်လို့ငါအဆက်ဆက်ရအောင်မြင်စီရန်အတွက်အတာအိုးလေးတအိုးနဲ့အတာအိုးအဟောင်းနဲ့ဖြစ်ဖြစ်အသက်ပဲဖြစ်ဖြစ်နော်အတာအိုးတအိုးထဲမှာ ठी 20 နဲ့တလတ်တီတီ ठी အသေးအဝိုင်းလေးတွေ20နဲ့တလတ်တီတီဖူးပြီးတော့မိမိရဲ့ငွေနေမှာတော့မဟုတ်တင့်တော်တော့ဘယ်နေဖြစ်ဖြစ်ရတယ်တောက်ကြချိုးခွင့်ဖရာချိုးပြင်းနံပြီးမှမှတောက်ကြချိုးခွင့်ဖရာရှိရတော့မဟုတ်တောက်ကြချိုးခွင့်ဆရာရဲ့ဂျိုကြီးချစ်ခွင့်မရှိဘူးဆိုလို့ရှိရင်ဟုတ်ဆိုတော့ဂျီမန်ဘူးကတော့ရပါတယ်နော်ဖရာတော်ကျမ်းပန်ညွန့်လေတညွန့်လောက်ဆိုရပါပြီနော်စတိလူတိုင်းတာပေါ့နော်ဟုတ်တကယ်လို့မှဆရာရဲ့ဂျိုချစ်ခွင့်မရှိဘူးဆရာတို့ဘာလို့ဂျိုပြင်းနံပြီးခေါ်တာပေါ့တချို့ကြတော့လေဂျိုဖရာလို့ပါပေါ့အဲ့လိုမျိုးမှဟုတ်ဘယ်လိုပြောမလဲအဲ့ဒါဆိုလို့ရှိရင်တောက်ကြအရက်ကိုကိုစားပြီးတော့မြောက်ဆူဆူအရက်မှရှိတဲ့ဖရားမှသွားရောက်ထူတန်းပြီးတော့ဆူတောင်းလိုက်ပါအစင်ပြေသွားမှအတိအကျပဲဖြစ်တယ်။ဒါကြောင့်တောက်ကြသားသမီးတွေဒီရက်တပတ်တာအတော်အတွင်းမှာထိကဘာရောက်လဲတိကဘာရောက်ရှိသေးလဲဗျ။ဆိုတော့နော်ညီကဲဒီတပတ်တာအတော်အတွင်းမှာအဆက်ဆက်ရရကံကောင်းပြီးအစင်ပြေတိုးတက်ကြပါစေကြောင်းနဲ့တောက်ကြသားသမီးတွေအားလုံးအောင်အတိတ်အောင်နှမိတ်ဆောင်လို့အကြံစီမှာမြင်အောင်မြင်မှုပေါင်းတက်တက်ဘူး။အခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောဆန်ကြီးပဲဖြစ်ပါတယ်ခင်ဗျာ။စနေသားသမီးတွေဟာမိတ်ဆွေတို့ရဲ့စိတ်ထဲမှာအရာရာကိုမိတ်ဆွေတို့ရဲ့စိတ်ထဲမှာအရာရာကိုတောင်းဆုပြုနေတော့စိတ်မျိုးမိတ်ဆွေတို့ရဲ့စိတ်ထဲမှာအရာရာကိုဒီမှာအရာရာကိုစိတ်ထဲမှာဟိုဘယ်လိုပြောမလဲဟိုဘာသာရေးအရာလူမှုရေးအရာအဆက်ဆက်အရာဘာသာရေးမိမိတို့အားကိုးသောပုံကိုမျိုးမိမိတို့ကိုစီမံကွန်ကဲပေးမဲ့သူမျိုးဟောမိမိတို့ရဲ့เนาะဟိုစွန့်လာလို့ပေါ့တောင်းဆုပြုတာမျက်စိတည်းမြင်အောင်ပြောရရင်ဟိုဆရာတို့ဘာသာရေးဖျားမှာသွားပြီးတော့ဆူတောင်းတာမျိုးသူမဟုတ်ရင်ဟိုဘာသာရေးဆိုင်ရာကိစ္စတွေမှာကံကောင်းစေမယ့်အရာမျိုးတွေဒီကိုဟာဘာကိုကံကောင်းပြီးတော့ကိုရအခက်အခဲတွေပြေလည်အောင်မလို့လုပ်မလဲဆိုပြီးတော့အဖြေရှာနေတော့ကိစ္စမျိုးဖြစ်နေပါတယ်ဆိုလိုတဲ့အထိပဲကဟိုဗုဒ္ဓဘာသာမှာဆိုရင်တော့ဘုရားကိုဖင်မှုတော့ဆုတောင်းပြီးဆုတောင်းပြီးတယ်ဘာသာရေးမှာဆိုရင်လည်းဘုရားကြောင့်တန်တယ်ဒီလိုမျိုးတွေဆုတောင်းပြီးတော့အစဉ်ပြေအောင်အခက်အခဲတွေပြေပြောက်အောင်စိတ်ထဲမှာတောင်းဆုပြုနေတော့အပ္ပတာအပိုင်းချဖြစ်ပါတယ်ဒါအပြင်မိမိတို့အနေနဲ့ဒီရက်အပ္ပတာတော်အတွင်းမှာလုပ်ငန်းကိန်းကအလုပ်ကိစ္စနဲ့ပတ်သက်လို့ရှိရင်စိတ်တိုင်းမချအားမရတာမျိုးတွေကြုံတွေ့နေရတယ်မိမိလက်ရှိနေရာမှာမလုပ်ချင်းမပြောချင်းမိမိကိုအမိနေရာမပေးတာမျိုးအလုပ်နေရာနဲ့ထိုင်ခင်းနဲ့ပတ်သက်လို့ရှိရင်ကိုလုပ်ပြီးတလားကိုအကောင်းမမြင်ဘူးလို့ထင်နေတာမျိုးကိုအားမရချင်းနေများစွာကြုံတွေ့နေရတော့အပတ်တာမျိုးအားနည်းစီတော့ပတ်တာမျိုးလုပ်ရှင်ပိုင်ချင်းစိတ် confidence ပျောက်ဆုံးနေတော့ပတ်တာဖြစ်ပါတယ်ငွေကြီးနဲ့ပတ်သက်ရင်အစမှအနေငယ်ရုံးကန်ရတတ်ပါတယ်ငွေကြီးနဲ့ပတ်သက်ရင်ငွေကုန်ကြီးကြများရတာမျိုးငွေကြီးနဲ့ပတ်သက်ရင်နည်းနည်းလေးရင်မောရတာမျိုးလေးတွေကြုံရတတ်ပါတယ်စက်ပစ္စည်းကိစ္စစာချုပ်စာတမ်းကိစ္စစတင်လုပ်တဲ့အလုပ်ငွေကြီးအားနည်းစေပါတယ်တို့ပြင်အစားအသောက်လုပ်ငန်းနဲ့ပတ်သက်တာမျိုးလေးတွေစက်တူလုပ်ငန်းတွေစားတောက်ကုန်လုပ်ငန်းတွေအားနည်းစေပါတယ်စတင်ပေါင်းစုလုပ်တာတွေအစုချေရငွေကြီးနဲ့ပတ်သက်လာရင်အယုံမလွယ်ပါနဲ့အကြရှုံးလေးတွေများတတ်ပါတယ်ငွေကြီးနဲ့ပတ်သက်ရင်ငွေကြီးနဲ့ပတ်သက်ရင်ငွေမမြဲသောအပတ်ငွေကြီးနဲ့ပတ်သက်ရင်ငွေကြီးအကုန်ကြများသောအပတ်
ဝင်ချင်းနဲ့ပတ်သက်ရင်ငွေမမြဲတော့မိမိနဲ့ငွေနဲ့မတည့်တော့အိတ်ပေါက်နဲ့ဖားကောက်တကယ်လို့ဖြစ်ရတတ်တော့အပ္ပတာပိုင်းချာဖြစ်ပါလေဒီအပ္ပတာတော့အတွင်းမှာဂျက်မာကြီးနဲ့ပတ်သက်လာတဲ့အခါမှာအစစ်အမြစ်နဲ့ပတ်သက်တာမျိုးလေးမျက်စိအာယုံကြောနဲ့ပတ်သက်တဲ့ဂျက်မာကြီးလေးတွေဘယ်ယူဆိုင်ဆင်ကျင်လို့ပါလဲသို့တော့ဂျက်မာကြီးနဲ့ပတ်သက်လို့ဆူဆူဝါးဝါးမရှိတော့လဲစိတ်ထောင်းလို့ကိုကြီးဖြစ်ရတတ်တဲ့အတွက်ကိုယ့်ရဲ့စိတ်ကိုအတက်နိုင်ဆုံးလန်းလန်းဆန်းဆန်းတက်တက်ကြွကြွနေပြီးတော့တွေးလွန်နေတာမျိုးတက်လန်လန်ဆန်ဆန်တက်တက်ကြကြနဲ့တူတက်အောင်ဆောင်ရွက်ပြီးတော့ဟိုစိတ်ပျော်ရွာကိုသွားစီလိုတာမျိုးတွေအကျိုးပေးပါလေခကြီးထွက်တာမျိုးတွေပေါ့ဒီအပ်ပတ်တာတော့ဒီမှာလုပ်ငန်းနဲ့ပတ်သက်လို့အလုပ်နဲ့ပတ်သက်လို့အရာရာဦးစီးဦးဆောင်လုပ်ရတတ်ပါလေအလုပ်နဲ့ပတ်သက်လို့မိသားစုနဲ့ပတ်သက်လို့မညံ့ပါဘူးအရာရာအဆင်ပြေပါလေငကူကကိစ္စအဆင်မပြေတဲ့မိသားစုအိမ်တွင်းရေးကိစ္စတွေမှာချိန်တိုးဆောင်ရွက်ပြီးတော့အဆင်ပြေအောင်စူးစမ်းရုံးကန်တင်တော့အပ်ပတ်တာအပိုင်းရှားမျိုးဖြစ်ပါလေထို့ပြင်အဖွဲ့အစည်းအသင်းအဖွဲ့ဘာသာရေးဆိုင်ရာကိစ္စမိသားစုအိမ်တွင်းရေးကိစ္စတွေလူကြီးအစရာသမားအကြီးအကဲမိသားစုတွေနဲ့တိုင်ပင်ပြီးတော့ပြောဆိုလှုပ်ဆောင်ဒါမျိုးလေးတွေပါပုံမှန်အားသာကောင်းမွန်စေပါနဲ့ပြည်တွင်းခရီးသွားလေးတွေဖတ်ရတတ်ပါလေပြည်ပလုပ်ငန်းခရီးသွားပြည်တွင်းပြည်ပခရီးသွားလေးတွေအကျိုးပေးပါလေသို့တော့မိမိအနေနဲ့အပြောအဆိုနဲ့ပတ်သက်ရင်ဂရုစိုက်ပါကိုကစေတနာနဲ့ပြောလိုက်တာတွေဝေဒနာဖြစ်ရတတ်ပါလေဖြစ်နိုင်ရင်စက်ပစ္စည်းအဝင်မတော်ပါဘူးစက်ပစ္စည်းကအဝင်မတော်ပါဘူးစာချုပ်စာတမ်းကိစ္စတွေစာရွက်စာတမ်းအရေးကြီးတဲ့ကိစ္စတွေမှာတတိထားတေချာပြောဆိုလှုပ်ဆောင်တာအကောင်းဆုံးဖြစ်ပါတယ်အလှကုန်အလှပါတယ်ပတိပခုဘေးတင်ဘေးသားအဆရှိတဲ့အရာမျိုးတွေအဆရှိတဲ့အရာတွေတင်ယူလေ့လာမှုတွေပညာရေးနဲ့ပတ်သက်တာတွေအားလုံးချိန်တိုးဆောင်ရွက်ရအောင်ဆုံးဖြစ်ပါတယ်မထင်မှာဖက်ရွှေမထင်မှာဖက်ဟိုဘယ်လိုပြောမလဲမိမိလိုချင်တော့ရွှေငွေအထည်အလှိလက်ဝက်လက်စားတွေလက်ဆောင်ရရှိတတ်ပါတယ်ထို့အတူအများနဲ့ပတ်သက်လို့ဘာသာရေးနဲ့ပတ်သက်လို့ပေါင်းစုလောက်တာမျိုးလေးတွေအကျိုးပေးပါတယ်။ငါကအနုပညာဝါသနာပါသူတွေထင်ပေါ်ကြော်ကြားမှုနဲ့ online social media online shop အဆရှိတဲ့အရာလေးတွေကိုချေတိုးဆောင်ရွက်ရအောင်ဆုံးဖြစ်ပါတယ်။ထို့အတူပဲမိတ်ဆွေတို့ဗုဒ္ဓဘူသာသမီးတောက်ကြသာသမီးတွေနဲ့တွဲပန်းလောက်တာအကျိုးပေးပါတယ်။ထို့အပြင်အပန်းရောင်မိခိုးရောင်အဝါရောင်တွေဟာအကျိုးပေးပါတယ်ခင်ဗျာ။ဒါအပြင်စနေသားသမီးမိတ်ဆွေတို့အနေနဲ့ဒီအပ်တာတော့ဒီမှာလူငယ်တွေအရှိရေးမှာတော့ချစ်သူကြီးစားမရရှိနိုင်ပါဘူးဘဝနေဘဝစားဘဝအိတ်တာအကောင်းဆုံးဖြစ်ပါလေဟောကိုယ့်ကိုအငင်းခံရတတ်ပါလေအချိန်ကြီးမှပေါ်လာရင်ယာယီဖူးစာတွေပေါ်ရတတ်ပါလေသမီးကြီးသားတွေအနေနဲ့တုံးနဲ့တူတယောက်နဲ့တယောက်မိမိအနေနဲ့ချစ်သူကြီးသားမိမိအပေါ်မှာအချိန်မပေးတာမျိုးသဘောထားနှုတာမျိုးကိုယ့်ရဲ့လုပ်ငန်းကိစ္စအဆင်မပြေလို့ဟောဟိုဘယ်လိုပြောမလဲပြစ်ထားမိတာမျိုးလေးတွေကြောင့်တယောက်နဲ့တယောက်တူနဲ့တူဟိုဘယ်လိုပြောမလဲဟိုစကန်နိုင်လို့တာမျိုးလေးတွေအပြိုင်ဆိုင်လေးတွေတုံးဝင်တို့တုံးဝင်တို့ရိုးစွန်းမှုတွေကြောင့်ဝန်းတာလိုက်တာဆရာကြီးကြီးစားမရဘူးတော့ဟိုတုံးဝင်တို့ရိုးစွန်းမှုတွေကြောင့်နည်းနည်းလေးဟိုအခြေတင်လက်တာဖြစ်တာလို့ရင်စူးစူးဝါးဝါးပါမှမရှိပါဘူးပေါ့သို့တော့ဒီရအပ်တာအပိုင်းရှာအတွင်းမှာအိမ်ဆောင်ရင်းနဲ့ပတ်သက်လာရင်စူးစူးဝါးဝါးပါမှမရှိပါမယ်လို့အိမ်ဆောင်ရင်းမြစ်တာရင်းနဲ့ပတ်သက်လာတဲ့အခါမှာအဆက်အသွယ်ပြတ်နေသူတွေအနေနဲ့ဟိုဘယ်လိုဝေးကွာနေတဲ့အိမ်ဆောင်ရင်းမှာတော့တယောက်နဲ့တယောက်နဲ့မိမိတို့ရဲ့အိမ်ဆောင်ရင်းမှာအဆင်မပြေအောင်ကြားထဲမှာကြားလူတွေကအနှောက်အယှက်လေးတွေအပြတ်လေးတွေမဟုတ်မဟတ်တဲ့တင်းလေးတွေကြောင့်တယောက်နဲ့တယောက်တုံးနဲ့တူအဲဘယ်လိုပြောမလဲတန်တရားစိတ်တွေများပြီးမလိုလားအပ်တဲ့ပြဿနာတွေဖြစ်တတ်တဲ့အတော့ကိုကိုယ်တိုင်လက်တွေ့မြင်မှသာယုံမှာပေါ့အဲနေ့ယောက်ျားကတော့ဘယ်လိုနဲ့တွဲနေလဲဆိုတာမျိုးလေးတွေဟောတပုတ်ချအပြစ်ပြောခံရတတ်ပါတယ်ညီကိုမောင်နှမကိစ္စတွေကြောင့်ငွေကုန်ကြေးကြများတတ်ပါတယ်ဒါသမီးကိစ္စတွေကြောင့်ငွေကုန်ကြေးကြများရတတ်ပါတယ်ဆက်ပစ္စည်းရင်စာချုပ်ကိစ္စစားတောက်ကုန်လုပ်ငန်းတွေစတင်လုပ်တဲ့အလုပ်တွေနဲ့ငွေကြေးအကုန်ကြားများရတတ်ပါတယ်ကျေးဇူးတင်ပါတယ်ဒီမှာလေးငြိမ်းချမ်းပြေဆရာတော်အများအကုန်လုံးလိုက်ပြီးတော့မမေးတတ်တဲ့သူတွေစာပြန်ပြီးလို့ကျေးဇူးတင်ပါတယ်နော်ထို့အတူဟိုအနက်ရောင်အစိမ်းရောင်ဒီအကြောင်းနဲ့အကြောင်းကိုဂယူဆိုင်ဆင်ကြပေးဖို့လိုအပ်ပါတယ်။လိုရာကိုလှုပ်ဆောင်တဲ့အခါမှာအလှည့်စလို့လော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 ဆုံးဖြတ်တာမျိုးမလှုပ်ဆောင်သေးလို့ပဲမိမိအထက်အသက်ကြီးသူအကြီးအကဲအတွေ့အကြုံရှိသူတွေကိုတိုင်ပင်လှုပ်ဆောင်တာအကောင်းဆုံးဖြစ်ပါတယ်။အရှိရေးမှာတော့တယောက်နဲ့တယောက်တူနဲ့တူအရှိန်မပေးနိုင်တာမျိုးငွေကြေးအကုန်ကြများရတာမျိုးလေးတွေခြေတင်စကားများရတာမျိုးလေးတွေကြုံရတတ်ပါတယ်။လုံးလုံးကိုပြတ်သွားပြီ။ဒါဆိုတော့ထို့အပြင်အမွေလေးရတတ်ပါတယ်။ငကူကဟုတ်မိတ်ဆွေဟောင်းအလှူဟောင်းတွေအကျိုးပေးပါတယ်။စနေသားသမီးတို့ဟောနေတာပါနော်။မိတ်ဆွေဟောင်းအလှူဟောင်းတွေအကျိုးပေးပါတယ်။ထို့အပြင်အပေါင်းအသင်းဟောင်းတွေရဲ့အကူအညီကိုရရှိတတ်ပါတယ်။ဒါအပြင်မိတ်ဆွေတို့ဒီအပ်တာတော့ဒီမှာခရီးသွားရတတ်ပါတယ်ပြည်တွင်းပြည်ပခရီးသွားတွေပေါ်လာရတတ်ပါတယ်ဒါအပြင်အလှကုန်လုပ်ငန်းတွေပကြီပခုအဆရှိတဲ့လုပ်ငန်းတွေဘီဒင်ဘီဒါစမ်းကြမ်းအလုပ်ငန်းတွေအကျိုးပေးပါတယ်အလုပ်ချာနေသူတွေအလုပ်တွေရရှိစေနိုင်ပါတယ်ဆွေမျိုးသားချင်းညီအကိုမောင်နှမစိတ်တော့ကပေးတတ်ပါတယ်ကောင်းပြီဆိုတော့ဒါအပြင်ဤအပ်တာတော့ဒီမှာ Facebook ဗီဇာလုပ်ငန်းနိုင်ငံခြားခရီးသွားပြည်တွင်းပြည်ပနဲ့ပတ်သက်လို့အကျိုးပေးပါတယ် Online Shop Social Media နဲ့ပတ်သက်လာရင်အရာရာအကျိုးပေးပါတယ်သို့တော့တတိထားဆင်ကျင်ရမှာကအတက်နိုင်ဆုံးကိုယ့်ရဲ့အမိကိုခံလောက်တာမျိုးလေးတွေကိုခရီးဆိုင်ပါခရီးသွားလာတဲ့အခါမှာလည်းမေးတက်တာမျိုးဥပမာပေါ့ဖုံးမေးတာမျိုးအာသွင်ကျိုးမေးတာမျိုးလေးတွေဟောအဝယ်အစားမေးတာမျိုးဒီလိုမျိုးလေးတွေမေးတက်တဲ့အတူပုံမှုဂယူဆိုင်ဆင်ကျင်တည်ထားပြီးဘူးလိုအပ်ပါတယ်ဒီကာလမှာပြက်နိုင်ရင်စပင်းညက်တာမျိုးကိုကောင်ကိုတူတူတယောက်ထိတာမျိုးလေးညံ့ပါတယ်အတက်နိုင်ဆုံးကန်စာတာကောင်းပြီးပုတ်ကူပေါင်းလေးရအဆောက်ရှောက်ရကြည့်နွားနှုတ်နဲ့စတိရေရှိုးတာမျိုးတယောက်ကမုန်းနဲ့ရေရှိုးတာမျိုးလုပ်ပြီးရင်စနေသားသမီးတွေကံကောင်းတိုးတက်ပြီးအဆင်ပြေလာမယ့်အပ္ပတာဖြစ်ပါတယ်အကျိုးပေးတဲ့နေသားအနေနဲ့တောက်ကြဗုဒ္ဓဘုရားသမီးတွေနဲ့တွဲပန်းလုပ်လို့ကောင်းတယ်အကျိုးပေးတဲ့အရာအဝါရောမိခိုးရောင်မိုးရောင်တွေအကျိုးပေးပါတယ်အကျိုးပေးတဲ့ကဏ္ဍအခရာတွေအနေနဲ့
ချက်ကနန်း၄ကနန်းအကျိုးပေးပါတယ်ဒီတစ်ပတ်မှာတော့ ठी မထိုးပါနဲ့မပေါက်ပါဘူးထို့အတူယာရုလုပ်ငန်းကင်ခန်းနဲ့ပတ်သက်ရင်ယာရုတိုးဖို့ထပ်ယာရုတိုးမဲ့တည်င်းတွေကြာရတတ်ပါတယ်ထို့အပြင်ငွေကြီးနဲ့ပတ်သက်ရင်အစမှာနည်းနည်းလေးရုန်းကန်ခက်ခဲရပေမယ့်အဲ့ဒီအစရဲ့အဆုံးတစ်ပတ်မှာအဲ့ဒီထပ်ပုံမတော့ကောင်းမွန်တော့အခွင့်အလမ်းတွေပေါ်လာတက်တယ်ဆိုလိုတာကဒီအလုပ်ကိုအလုပ်တူရှင်လို့ရင်တော့သူများတကူကခက်ခဲကြံ့ကြနိုင်တယ်သို့တော့သူကကိုကခက်ခဲပေမယ့်သူကအလုပ်ရသွားတယ်ဆိုပါတော့သူ့ထပ်ကိုကကောင်းသောအလုပ်မျိုးကိုပြန်လဲပေါ်လာတာမျိုးငွေကြီးနဲ့ပတ်သက်ရင်လည်းဒီလောက်ကိုရင်ဒီထပ်တစ်ထွာကိုရင်တထောင်လောက်ပြန်လဲရရှိမယ့်ကံကိန်းမျိုးကိုစိုက်နေပါတယ်သို့တော့အစတော့ရင်းရတဲ့သဘောမျိုးကိုဖြစ်ပေါ်နေတော့ကာလဖြစ်ပါတယ်ခင်ဗျာမိတ်ဆွေတို့ဒီအပတ်တာတော့ဒီမှာအစားအသောက်နဲ့ပတ်သက်တာလေးတွေဆင်ကျင်ပါပြီးတော့ကြောက်မြတ်ယတနာလေးတွေနဲ့ပတ်သက်ရင်ဝေဒါစုတာညံ့ပါလေအိမ်ကောင်ကြီးမှာတော့အထုသဖြင့်အသက်40အောက်အိမ်ကောင်ချင်းများအနေနဲ့ကတော့အသက်4မရောက်ဘူး40မရောက်ဘူးအိမ်ကောင်အတွဲမှာတော့တယောက်နဲ့တယောက်တူးနဲ့တူးစိတ်ဆိုးစိတ်ကောက်ပြီးတော့စကားများရံဖြစ်ရတတ်ပါတယ်အရေးကြီးတဲ့လုပ်ငန်းတွေလိုရာမှုကိုပြောဆိုလုပ်ကင်တဲ့အခါမျိုးတွေကြာရင်အဆက်ဆက်ရရအောင်မြင်အစဉ်ပြေတိုးတက်ဇေယျလို့ငါအရေးကြီးတဲ့လုပ်ငန်းတွေကိုဆောင်ရွက်စီရန်အတွက်မိမိရဲ့အိမ်မှာရှိတဲ့မြတ်စွာဘုရားမှာလက်ဖက်နော်ဘာမှမရောမဆက်တော့လက်ဖက်ကိုနော်လက်ဖက်ကိုလှူဒန်းပြီးတော့လိုရာကိုဆူတောင်းမှာအခက်အခဲတွေအဝေးကွာမှုတွေပြေပြောက်သွားပါလိမ့်မယ်ထို့အတူပဲမိတ်ဆွေတို့ဒီရအပ္ပတာတော်အတွင်းမှာမပြောမီခြေတရားမပြောမီဆရာငနာပြည်နေမြေကြီးရင်ခွန်ကိုတုံညာနှစ်ကိုတုံညာလေးတက်ရှောက် WhatsApp Telegram မှာမေးလို့ရပါတယ်ဘိုင်ဘာကတော့အခုရပိုင်းနေမှာ error ဖြစ်နေလို့စာပို့လို့ရမှာမဟုတ်ပါဘူးထို့အတူဆရာငယ်ပြည်နေ Facebook ပြင်မှာလည်းတိုက်ရိုက်မေးလို့ရပါတယ်အစ်စ်ကဒီလိုရုပ်ချော်ချော်လေး like လွှင့်ပါတယ်အတူကလိုက်မလွှင့်ပါဘူးမမီကန်ပါလေနော်ဆိုတော့ထို့အတူနောက်တစ်ခုကဒီရအပ္ပတာတော်အတွင်းမှာအဆက်ဆက်ရရကံကောင်းစီရန်လို့ငါဆရာအနေနဲ့မိတ်ဆွေတို့ကိုလုံးပတိလေးတကုံးကိုကိုလုံးပတိလေးတကုံးကိုကိုကိုတိုင်တွင်ရဖို့မပြီးနဲ့မလုံးနဲ့ကိုလုံးပတိလေးတကုံးကိုစောင်းပြီးတော့ဂုံတော်ကိုပါကိုပတ်စီရွတ်တာမျိုးသူမောင်ရင်ပတိချီလို့ရှိပတိနဲ့ကိုလုံးမနော်ဂုံတော်ကိုပါကိုအုံကြီးတိပြီးတော့အုံမဆရာဆုံးနေကြဆိုဣတိပြီးတော့ဘဂဝါရန်ဆိုတော့ဂုံတော်ကိုပါကိုတစ်ဖက်လေဆုပ်ပါတခါဂုံတော်ကိုပါတစ်ခေါက်ချပတိကလုံးရှာကိုကောက်တခါလို့ရင်တော့ကိုကောက်ပေါ့နော်ဘယ်နှခေါက်လို့လုပ်ရတယ်ဒါပေမဲ့တခါလို့ရင်ကိုကောက်ပြီးအောင်လုပ်မယ်ကိုလုံးပတိပြန်မျက်စီတယ်မြင်ဣတိပြီးတော့ဘဂဝါရန်ဆိုပြီးတော့ဂုံတော်ကိုပါတစ်ခေါက်ချရင်ပတိတလုံးနဲ့တခါလို့ရင်တော့ကိုကောက်နောက်ထပ်ကိုကောက်လုံးနိုင်ကိုကောက်ဆိုပြီးအတက်နိုင်ဆုံးလုပ်ရင်ကံကောင်းမှုတွေရရှိပါလိမ့်မယ်ကိုနဝင်းမိုးလင်းမှာတည်ဆိုတဲ့အတိုင်းပဲနော်မိတ်ဆွေတို့ရဲ့ပုပ်ကိုကောင်းကူညီကောင်းရရှိပါလိမ့်မယ်ဝိဇာလိုက်မှာပြောရင်တော့အဘဘုံမင်းကောင်နဲ့ပတ်သက်ပြီးတော့ယုံကြည်မိတ်ဆွေတွေကအဘဘုံမင်းကောင်တဲခဲ့တဲ့ဖရားတွေမှာတမိုင်းစစ်စစ်လေးလာခြင်းကိုနဝင်းဖရားတွေများကြတယ်ဆိုလိုတာကဟိုပုပ်ကိုကောင်းထောက်ကူတွေရရှိပြီးတော့အစီအပြေအောင်အောင်မြင်မှာအသေးချာပဲဖြစ်ပါတယ်ခင်ဗျာထို့တူအဆက်ဆက်ရရအစီအပြေအောင်မြင်စီပြီးတော့ငွေကြီးကံကောင်းစီရအတွက်ပိတ်နေတဲ့လက်တွေပွင့်လန်းစီရအတွက်ဆရာကရက်ရနှစ်ခုပေးပါမယ်နော်အရှင်ပြောင်းမိမိတို့တင့်တော်ရာလေးကိုလုပ်လို့ရပါတယ်မိမိတို့ရဲ့ဈေးဆိုင်နေရောင်းကုန်နေဝယ်ကုန်နေလက်ပွင့်စီပြီးငွေကြေးကံကောင်းရန်ကြံ့ကြာနေတော့ငွေတွေခက်ခဲနေတော့ငွေတွေပြန်လဲရရှိပြီးအရှင်ပြောင်းရင်တို့တက်စီရလို့ငါမိတ်ဆွေတို့ဒါကတော့ဆရာကဈေးဆိုင်ဖွင့်သူတွေအများနဲ့ထိတွေ့လောက်ဆောင်တွေပို့ပြီးလုပ်လို့ကောင်းပါတယ်ဒါကတော့ကျွေပကံပြတ်တစ်ချက်ထဲမှာဆန်ကား6ကုပ်ကုတ်ထည့်ရမယ်ဆန်ကား6ကုပ်ကုတ်ထည့်ရမယ်ကုတ်ထည့်ပြီးတဲ့အခါမှာမိမိတို့အနေနဲ့ငွေဆက်ကူ9000တန်တော့မဟုတ်900တန်လေးတူရောက်ကိုကတော့လို့ဆန်လဲမှာထိုးပါမယ်ထိုးပြီးတဲ့အခါမှာနေ့စဉ်နော်ဟုတ်လားအမွေးနံတာလေးတစ်တိုင်ဖို့တစ်တလုံးလောက်လဲရတယ်ဆိုနော်ဖို့ပြီးတော့လက်ပွင့်အောင်ဖွင့်လို့ရပါတယ်ဒါကတော့ရတရားတစ်ခုဒုတိယတစ်ခုကစနေသားသမီးတွေငွေကြေးကံကောင်းစီပြီးအခက်အခဲတွေအဆင်ပြေအောင်မြင်စေဖို့ဆရာရတရားလေးနောက်တစ်ခုပြပါမယ်ဘာလို့လဲဆိုတော့ဆရာစနေကိုမျက်နှာလိုက်တာမျိုးကြားရဆောင်ပါလို့ဒါမှမဟုတ်ရင်ဆရာအရှားရတရားတစ်ခုပြရမလားဘလို့ရတရားမျိုးပြရမလဲပြောနိုင်ပါတယ်ခကြီးထွားမဲ့မိတ်ဆွေတွေခကြီးတို့ကမှစိတ်ထဲမှာမတင်မကြဖြစ်နေတဲ့မိတ်ဆွေတွေဘေးဘရာတွေဝေးကျင်တပါဆိုရင်ဘရာကျော်မျက်စွာဘရာမှလှူပြီးသွားပါကြပါရရပြရမလဲဟုတ်ပြီငွေကြေးကံကောင်းစီပြီးတော့မျက်နှာပွင့်လန်းစီပြီးတော့စနေသားသမီးတွေငွေကြေးကံကောင်းပြီးငွေဝင်စရာလို့ငါဆရာတို့စကားပုံကြားဘူးလားယရနာရှိရမှာယရနာစုကြတယ်ရွှေရှိရမှာရွှေစုကြတယ်ဒူတော်ကောင်းရှိရမှာဒူတော်ကောင်းစုကြတယ်ဟုတ်ပါတယ်ဆန်ထဲမှာမူရိုက်ကြမှာပါဒူတော်ကောင်းရှိရမှာဒူတော်ကောင်းစုကြတယ်ထို့တူလူဆိုးရှိရမှာလူဆိုးရှိရတဲ့တဘောရှိတဲ့အတွက်ငွေကိုငွေနဲ့ခေါ်တဲ့တဘောနဲ့ငွေကြေးဝင်စီရအတွက်ဒါသာလုံးလုံးလို့ရတယ်နော်ဆရာတို့ဈေးမှာဖြစ်စီပကြီးကိုဖြစ်စီပတ်စံလေးလက်ရှိဆိုမြန်မာပေါ့နော်မြန်မာပေါ့ဆရာတို့မြန်မာပတ်စံဆိုတော့50တန်းအစအစုံအခုရှိတော့1000တန်းတွေထွက်တော့လက်ရှိတော့ဆရာတို့မမြင်သေးဘူးမြန်မာတော့1000တန်းပေါ့ဘလို့ပဲပြင်ငွေကြေးပုံလေးတွေကိုဘလို့ဓာတ်ပုံလေးတွေကိုရိုက်ပြီးတော့ဖြစ်စီအဲ့ဒီမှာပြင်လေးစုထုတ်လိုက်ထုတ်ပြီးသွားတဲ့အခါမှာဒီကငွေကြေးငွေရှိရငွေလာစီဖို့အတွက်မိမိနေနဲ့အဲ့ဒါလေးကိုဘာလို့ရမလဲဆိုတော့ပိုးချိုးလေးနဲ့သူမဟုတ်အက်ရှိချိုးလေးနဲ့ဆွဲရမယ်။ဆရာပြောသည်လား။အိပ်ပြောသားလေးဆရာနဲ့နော်ဆိုတော့ဆရာပြောမယ်နော်ပတ်စံနေနော်ပတ်စံရွက်လေးတွေနော်ဥပမာပဲဆရာတို့ဟိုတချို့တွေ့ဘူးလားပတ်စံနေဖြာကြနေရတယ်ဦးတွေတချို့ဆိုလို့ရှိရင်ဓာတ်ပုံလေးရှိတယ်ဆရာပေးတာလုံးဝမရှိဘူးဆိုတဲ့သူတွေအတွက်နေအောင်စနေပါမြောက်ရက်လက်တဲ့အိမ်ငွေတော့ကောင်းလာတယ်။ပြောပုံရတော့မကောင်းဘူးညာနော်ဆိုတော့ဟိုဆရာပြောမယ်နော်ပတ်စံများများပါတော့သူမဟုတ်ပတ်စံငွေများများပါတော့ဓာတ်ပုံတစ်ပုံရွေးချယ်ဝယ်ပါဝယ်ပြီးတဲ့အခါမှာ
မိမိအနေနဲ့ငွေရှိရငွေလာဆိုတဲ့အတိုင်းအဲ့ဒီဓာတ်ပုံကိုအက်ရှိလေးနဲ့စရီကျိုးနဲ့တို့မှပိုးချိုးကပိုကောင်းတယ်ပိုးကဂျာဇာပရင်းနဲ့ကျိုးကတနင်္လာနဲ့ငွေနံကိုကိုစားကြည့်အဲ့ဒီပိုးချိုးလေးနဲ့ချိန်ဆွဲပြီးတော့မိမိရဲ့အဲခန်းတို့မဟုတ်ဝင်ပေါက်မှာချိန်ဆွဲရင်ငွေဝင်ပါတယ်ခမရဒါလေးခုကိုဆရာကအကြံပေးချင်ပါတယ်နော်ဒါကြောင့်ဆရာငယ်မေဆွေဒေါ်လာပုံရောရလားဆရာလေပြိပတ်မှနေတာဆိုရင်တော့ရတာပေါ့ဒါပေမဲ့မြန်မာပြည်မှာဆိုရင်တော့ဒေါ်လာရပါတယ်ဆိုတော့တိုးတော့ဆရာအနေနဲ့ဒါဆိုရင်ကပိုးချိုးနဲ့တို့မှအက်ရှိနဲ့ဆွဲမှာဆိုတော့မြန်မာပတ်စံပဲလုပ်ပါနော်ဒေါ်လာကဆိုတော့ဟိုပတ်စံလို့ဆရာတို့ကယုတ်တရားသုံးရင်မလွယ်ဘူးလေเนาะဒါကြောင့်မလောလောဆယ်ဒေါ်လာပြီးမဲ့သူကဆီဟိုမရှိဘူးလေကိုယ့်ရဲ့ကိုရမယ်မို့သူကဒေါ်လာဆိုရင်တော့တမျိုးပေါ့ကိုလောက်တဲ့လောက်ကဒေါ်လာတွေနဲ့ဒေါ်လာနဲ့လောက်တယ်ဆိုအမဟုတ်ပါဘူးဒေါ်လာနဲ့လောက်တယ်ဆိုရင်တမျိုးပေါ့เนาะတိုးတော့ကိုကနဲ့လောက်တယ်ဆိုရင်တော့အဲ့ငွေပေါ့เนาะဒါကြောင့်ပတ်စံစင်နဲ့လောက်လို့ရလားဆရာရပါတယ်ရပါတယ်တိုးတော့ကျွတ်